မင်္ဂလာပါရှင် CSH ကွန်ပျူတာသင်တန်းကကြိုဆိုပါရစေ။ဒီနေ့မိတ်ဆွေတို့ကိုပြောပြမယ့်အကြောင်းအရာကတော့ Zoom meeting ဖန်တီးနည်းဖြစ်ပါတယ်နော်။ Zoom meeting ဖန်တီးခြင်းတာဖြစ်တဲ့အတွက်ကိုယ့်ဆက်ထဲမှာ Zoom application လေးတော့ရှိဖို့လိုအပ်ပါတယ်။မရှိရင် Google Play Store ကနေ down ပေးလို့ရပါတယ်။ Zoom Cloud Meeting လို့ခေါ်ပါတယ်နော်။အဲဒီ software လေးကိုယ့်ဆက်ထဲမှာရှိရဆိုအဲ့ဒါလေးကို Zoom လေးကိုတစ်ချက်နှိပ်လိုက်ပါ။တစ်ချက်နှိပ်လိုက်လို့ရှိရင်ဒီမြင်ကွင်းကိုမြင်ရပါလိမ့်မယ်နော်။အဲ့ဒီမှာမှကိုကသူများကကိုကိုလာပြီးတော့meeting လာ join နေဆိုရင်ကိုက join meeting နဲ့ဝင်ပေးရမှာပါเนาะ join meeting နဲ့ဝင်ပေးပြီးတော့အဲ့ဒါဆိုရင် meeting page ထောင်တဲ့လူကဆမတို့ကိုဒီ meeting ID နဲ့ postal code နှစ်ခုပို့ပေးရပါမယ်အဲ့ဒီသူတို့ပို့ပေးတဲ့ meeting ID code ကိုဒီမှာလာရိုက်ပေးရပါမယ်เนาะလာရိုက်ပြီးဆိုရင် join ကိုတစ်ချက်နှိပ်ပေးရင်ရပါပြီเนาะ join ကိုတစ်ချက်နှိပ်ပေးရင်ရတယ်ဒီနားလေးမှာကိုက join ပေါ့เนาะဆိုကြပါတော့1 2 3 4 5 6သူ့ဘက်ကပို့ထားတဲ့ postal code ကိုဒီမှာရိုက်ထည့်ပေးရပါမယ်ရိုက်ထည့်ပေးပြီးတော့ကိုက name ပြောင်းခြင်းနဲ့ကိုပေကို name ပြောင်းခြင်းနဲ့ဆိုဒါဖုန်းနာမည်ကြီးပေးနေရပါကိုပေကို name ပြောင်းခြင်းနဲ့ဆိုဒီမှာ name ပြောင်းပေးလို့ရပါတယ်နော်ချောစုလိုင်းပေါ့နော်name ပြောင်းပေးလို့ရပါတယ်ပြီးဆို join လို့တစ်ချက်နှိပ်ပေးလိုက်ပါနှိပ်ပေးလိုက်တယ်ဆိုရင်နောက်ထပ်တစ်ခုဘာလာကြလာမလဲ postal code အနေနဲ့လာကြတာဆဘရောကမရှိတဲ့အကြောင်းအရာနှိပ်မိသွားတာဖြစ်တဲ့အတွက်ဒီ ID မရှိဘူးလို့လာဖော်ပြခြင်းဖြစ်ပါတယ်နော်တကယ်လို့ကိုကmeeting ကိုက page ထောင်ပြီးတော့ဗောနော် meeting group ကိုကထောင်ပြီးတော့သူများကို join ရမယ်ဆိုရင်တော့ကိုယ့်ဘက်ကဘာလုပ်ပေးရမှာလဲဆို sign up နဲ့ account ရှောက်ပေးရပါမယ်တကယ်လို့ကိုယ်မှာ account ရှိပြီးသားဆို sign in နဲ့ဝင်ရမှာဖြစ်ပါတယ်အခုလောလောဆယ်မိတ်ဆွေတို့ account မရှိတဲ့ပုံစံနဲ့ sign up နဲ့ရှောက်ပြပါမယ်နော်ခုလောဆယ် account တစ်ခုရှောက်ပြပါမယ်အဲ့ဒါကတော့ဒါ date of birth တစ်ခုထည့်ပေးရပါမယ် session နှစ်ပြည့်ဖို့တော့လိုအပ်ပါတယ်ဒါပေမဲ့အဲ့ date ဒီ store တော့လုံးမထားဘူးလို့သူကကြိုပြောထားပါတယ် the dates will not be store တိတ်မထားဘူးเนาะတိတ်မထားတာဖြစ်တဲ့အတွက်အမှန်ရေးပေးလဲရတယ်အမှားရေးပေးလဲရတယ်ပေါ့နော်ကြိုက်တယ်လို့ရေးပါเนาะအဲ့ထဲမှာခုနှစ်ပေါ့ဒါမွေးတက်ကလေးထည့်ပေးရတာပါသူထဲမှာမသိမ်းထားဘူးလို့တော့ပြောပါတယ်เนาะကိုထည့်ခြင်းတဲ့အကြောင်းအရာတစ်ခုထိလိုက် set เนาะအဲ့ဒါဆိုရင်ဒီမှာ email ဆိုတဲ့အခါမှာမိတ်ဆွေတို့ဒီကိုကွန်ပျူတာထဲမှာ join မဲ့ email တော့ဖန်တီးပေးဖို့လိုအပ်ပါတယ်เนาะ join မဲ့ email တော့ကိုဆက်ထဲမှာရှိနေတဲ့ email ဆိုတော့ပိုးစင်ပြီးသူက verify code တွေပါလာပေးအောင်မှာလာတောင်းအောင်မှာမို့လို့လေအဲ့ထဲမှာဒီမှာပြီးတာနဲ့ first name မှာ last name စုပေါ့အဲ့လိုပေးလိုက်တယ်เนาะဒီလိုပေးလိုက်တယ်လို့ပေးပြီးရတဲ့တပြိုင်နဲ့ sign up တစ်ချက်နေလိုက်ရင်အဲ့ဒီကိုအကောက်ဟုတ်မဟုတ်စမ်းနေတာဖြစ်တဲ့သူက verify အဲ့ email ကိုဒီကိုရှာလိုက်တဲ့ဒီ chosu@gmail.com ကိုသူက verify code သွားပေးပါလားသွားပေးမှာဖြစ်ပါတယ်အဲ့တော့အဲ့စီကိုသွားမှာဖြစ်တဲ့အတွက် reset email ဆိုတော့နောက်တစ်ခါ email ကိုမှားရှောင်ပြီလို့ဒီအကောင့်မသုံးရင်လို့ပြန်ပြောင်းနေတယ်ဆို reset email နဲ့ပြန်ပြောင်းယူလို့ရပါတယ်ခုလောလောဆယ်တော့မဲနာမို့လို့အဲ့ဒီ email တွေကိုသွားပါမယ်ဒီကောင်ကြီးကိုပိတ်လိုက်တော့နော်ပိတ်လိုက်ပြီးတော့ back နဲ့ပြန်ထွက်လိုက်ပါပြန်ထွက်လိုက်ပြီးတော့ဘယ်ထဲကိုသွားမှာ email ရှိတဲ့စီကိုသွားပါမယ်ဖြစ်ပါတယ်နော် email ထဲကိုဝင်လိုက်ပါအဲ့ထဲကိုဝင်လိုက်တာနဲ့တပြိုင်နက်ဒီကိုဆက်မှာသူ့ဘက်ကနေလာပို့ထားတဲ့ဟာတွေ့ရမှာဖြစ်ပါတယ်ကိုဘက်ကပို့ထားတဲ့ mail မတွေ့လို့ refresh လုပ်လိုက်တာပါနော်